isreil baga le chang ka ni bong che tai khai mu rue pyin pyin tan tan saung ywet nay <im> da jao gaza kan myaw deita atwin ga sheja yan deita kan rue ha ne yes son khwa tain shaung nay ja ya da go meela 73 yet ja da pare ni nya ga twi kae ya ba de na phat apyan lan phet khat mu rue phit nay de le ya myaw ni ma gaza kan myaw deita atwin te song tu de ya jaw shi bi lo ti ya ba de a chain the ma be isreil nai gan atwin ma le ju rue ne raf rue ja အុសစုဖ <hop> ja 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 ို့တိုက်ခိုက်မှုတွေရှိနေပါတယ်။ပြစ်ခတ်ပောက်ကွဲမှုတွေကြောင့်လူဦးရေသိသိသာသာများတဲ့ဂါဇာကမ်းမြောင်ဒေသရဲ့ကောင်းကင်ယံမှာဝုံးကနေကျရပြီးရဲကနေမြင်နေရပါတယ်။ပောက်ကွဲမှုတွေကြောင့်မီးခိုးတွေကလည်းကောင်းကင်ယံကိုအလိပ်လိုက်အလိပ်လိုက်တက်လာခဲ့ပါတယ်။နှစ်ဖက်ပြစ်ခတ်တိုက်ခိုက်မှုဟာအရှင်ရော့ကြမဲ့အရေးအကြောင်းမမြင်ရသေးသလိုအစ္စရေးနိုင်ငံဘက်ကလည်းပျောက်ကြားတိုက်ခိုက်မှုတွေမကြုံစဘူးတွေ့မြင်နေရပါတယ်။ အဝတ်အစားဆိုင်တဲ့အသက်ဆိုင်ရယ်ဖဲ الكل ကာဒဘူးကျွန်တော်တို့ရှကြာရကအခြေအနေမကောင်းဘူးလူတိုင်းအိမ်ပြစ်ပြီးပြေးနေရတယ်အိမ်ပေါ်ကလည်းဘုန်းတွေကကြာနေတော့ကျွန်တော်အမျိုးတွေကရှကြာရကနေထွက်လာဖို့ခေါ်နေကြတယ်ကျွန်တော်တို့အခုရှကြာရကနေထွက်ပြီလို့နေရက်စွန်ခွာလာသူတအူကပြောပါတယ်မေလ7ရက်ဂျာတာပဒိနေညကလပ်နွန်နိုင်ငံတောင်ပိုင်းမှာရှိတဲ့ပါလက်စတိုင်းသားနိုင်ငံရေးခေါလုံခွန့်တောင်းခံသူတွေရဲ့နေထိုင်ရာစခန်းအသီးကနေ ဣဇရဲဘကဒုံကြီးဒုံလုံးပြည့်လွတ်နေတာရှိတယ်လို့လဗနွန်စက်တကပြောပါတယ်။အဲ့ဒီဒုံကြီးတွေဟာပင်လယ်ပြင်ထဲကိုကြာသွားတယ်လို့ဣဇရဲဘကပြောပါတယ်။ဣဇရဲနဲ့မဟာယန်သူဖြစ်တဲ့ဟစ်ဘိုလာတပ်ဖွဲ့ကလည်းအဲ့ဒီဒုံကြီးတွေဟာသူတို့နဲ့မဆိုင်ဘူးလို့ပြောပါတယ်။ဒုံကြီးပြကတ်မှုဖြစ်ပွားပြီးနောက်လဗနွန်နိုင်ငံတောင်ဘက်မှာကုလသမဂ္ဂငြိမ်းချမ်းရေးတပ်ဖွဲ့တွေကင်းလှည့်နေကြတာကိုလည်းတွေ့မြင်ရပါတယ်။မေလ14ရက်တောက်ကြနေ့မှာ သာသာရီသအတွင်းကကုလသမဂ္ဂကေဆယ်ရေးနဲ့အလုတ်အကောင့်အေဂျင်စီကပိုင်တဲ့အကြောင်းကိုနေရွွှန့်ပြေးလာကြသူတွေရောက်ရှိလာခဲ့ကြပါတယ်။အခုတစ်ကြိမ်တိုက်ခိုက်မှုဟာဒေသအတွင်းမှာ2014ခုနှစ်နောက်ပိုင်းအပြင်းထန်ဆုံးဖြစ်တယ်လို့သိရပါတယ်။လေးချောင်းတိုက်ပွဲတွေကြောင့်ပါလက်စတိုင်းဘက်ကကလေးငယ်31ဦးနဲ့522ဦးသေဆုံးခဲ့ပြီးဒဏ်ရာရသူ730ရှိပြီဖြစ်ပါတယ်။အစ္စရေးဘက်ကတော့ 6နှစ်အရွယ်ကလေးငယ်တဦးနဲ့စစ်သားတဦးအပါအဝင်တိစုံသူ7ဦးရှိတယ်လို့သိရပါတယ်။